ပရိသတ်များအားလုံးပဲမင်္ဂလာပါရှင် Today in 8 Minute Channel မှာပြန်လည်ကြိုဆိုလိုက်ပါရယ်ပရိသတ်တရားတွေဒီကနေ့တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့လေကိကိုထေတာတိုက်ပွဲတွင်စစ်သား5ဦးသေဆုံးပြီးတနက်တလက်နဲ့အသုံးအဆောင်အချို့သိသိရမိဆိုတဲ့သတင်းအကြောင်းအရာနဲ့အတူဖလန်ရီကော့တာမြို့စစ်ကောင်စီစခန်းမှာရဲ4ဦးထေတာကာကွယ်ရေးတပ်ဖွဲ့ထံအလင်းဝင်ဆိုတဲ့သတင်းအကြောင်းအရာနဲ့အတူနောက်ဆုံးရရှိထားတဲ့သတင်းအကြောင်းအရာတို့ကိုတင်ဆက်ပေးမှာဖြစ်ပါရယ်ရှင်ကျွန်တော်တို့ရဲ့သတင်းတင်ဆက်မှုအစီအစဉ်လေးမစတင်ပေးမှာကျွန်တော်တို့ရဲ့ YouTube Channel လေးကို Subscribe ပြုလုပ်ပေးပြီး Notify Bell လေးကိုလည်းနှိပ်ထားပေးပါအောင်ရှင်ဒါဆိုရင်တော့ကျမတို့ရဲ့သတင်းတင်ဆက်မှုအစီအစဉ်လေးစတင်လိုက်ရအောင်နော်။ကေအမျိုးသားအစီအယုံကေညူတက်မဟာ6နယ်မြေလိကေကိုဒေသတွင်ရမန်နေမက်ရှလာ9ရက်နေ့၌စစ်ကောင်စီတပ်နှင့်ကေအမျိုးသားလူမျိုးရှိတပ်မတော်ပူးပေါင်းတပ်ဖွဲ့ကြားတိုက်ပွဲတွင်စစ်ကောင်စီတပ်သား5ဦးသေဆုံး3ဦးထဏ်ရာရခဲ့ပြီးတနက်တလက်နေ့အသုံးအဆောင်အချို့သိမ်းဆည်းရမိကြောင်း KNLA ပူးပေါင်းတပ်ဖွဲ့ထံမှသိရပါဗျ။ရမန်နေမနက်7နာရီမှစတင်ကလိကေကိုဒေသတွင်တိုက်ပွဲဖြစ်ပွားခဲ့ပြီးမိုးလယ်4နာရီခွဲခန့်တွင်စစ်ကောင်စီကတက်ခိုက်ရရဲ့ရှင်သုံးစီးဖြင့်လေကေကိုရသိခိုလေခတ်ပေါ်ရတကွန်တောင်ကျော်ဘက်မဲကနယ်စသည့်နေရာများကိုပြစ်ခတ်တိုက်ခိုက်ခဲ့ပါတယ်။လေကြောင်းတိုက်ခိုက်မှုကြောင့်ထိခိုက်ဒဏ်ရာရသူမရှိခဲ့ဟုမြေပြင်ရဲဘော်များနဲ့ဒေသတင်းရှင်းပြများကဆိုပါတယ်။ယနေ့တွင်လေကေကိုဒေသတွင်စစ်ကောင်စီကကင်းထောက်လေရှင်ပြန်ဝဲခဲ့ကြောင်းသိရပြီးတိုက်ပွဲဖြစ်ပွားခြင်းမရှိသေးကြောင်းသိရှိရပါတယ်။လေကေကိုဒေသတွင်2021ခုနှစ်ဒီဇင်ဘာလမှစတင်က3လခန့်တိုက်ပွဲများဖြစ်ပွားခဲ့ပြီးတောင်းချီသောဒေသခံများဆစ်ရှောင်နေကြရပြီးမတ်လ2ရက်နေ့မှစတင်ကတိုက်ပွဲများပြန်လည်ဖြစ်ပွားလာခြင်းဖြစ်ပါတယ်။မတ်လ9ရက်နေ့တွင်ကေညီတမဟာ6ကအရှိတောင်တိုင်းဌာနချုပ်ထံအတိပေးစာပေးပို့ခဲ့ပြီးအဆိုပါစာတွင်ကေအမျိုးသားပြည်သူလူထု၏ရင်ဆိုင်နေရသောဒုက္ခများနှင့်အသက်အိုးအိမ်စီးစိမ်ကိုကာကွယ်ကူညီဖြည့်ရှင်းရန် KNU တွင်တာဝန်ရှိကြောင်းပြည်သူများအေးချမ်းစွာပြန်လည်နေထိုင်နိုင်ရန်လေကိတ်ကော်ဒေတာနှင့်ကော့ကရိတ်တောင်ပိုင်းဒေတာများရှိစစ်ကောင်စီတပ်ဖွဲ့များ၃ရက်အတွင်းပြန်လည်စုခွာရန်အတည်ပြုကြောင်းပါရှိပါသည်ဟုသိရှိရပါသည်ရှင်ဆလဘီနောက်ထပ်တင်ဆက်ပေးမယ့်သတင်းအကြောင်းအရာကတော့ဖလန်ရီကော့တာမြို့စစ်ကောင်စီစခန်းမှာရဲလေးဦးဒေသကာကွယ်ရေးတပ်ဖွဲ့ဝင်ထံအလင်းဝင်တဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးမှာဖြစ်ပါရယ်ရှင်။ချင်းပြည်နယ်ဖလန်မြို့နယ်ရီကော့တာမြို့အနီးတောင်ခုံးပေါ်တွင်တပ်ဆဲထားသောအကြမ်းဖက်စစ်ကောင်စီစခန်းမှာရဲတပ်ဖွဲ့ဝင်လေးဦးဒီမတ်လ5ရက်နေ့ကဒေသခံကာကွယ်ရေးတပ်ဖွဲ့တစ်ခုထံအလင်းဝင်ရောက်လာခဲ့ကြောင်းချင်းသတင်းစာမျက်နှာများတွင်ဖော်ပြထားပါရယ်။ဒေသကာကွယ်ရေးတပ်ဖွဲ့အလင်းဝင်လာသူများမှာရဲဒုတက်ချက်တွန်ပေါင်းပြန်ရဲတပ်သားကမ်ထိန်ပေါင်းရဲတပ်သားလာတီရထံရဲတပ်သားထန်ကျော်မန်တို့ဖြစ်ကြောင်းဒေသသတင်းရင်းမြစ်များထံမှသိရပါဗျ။အဆိုပါရဲတပ်ဖွဲ့ဝင်များသည်ဖေဖော်ဝါရီ26ရက်နေ့တွင်ဖလန်မြို့မှရီကော့တာမြို့သို့ပြောင်းရွှေ့လာသူများဖြစ်ပြီးဒေသခံကောက်ကွယ်ရေးတပ်ဖွဲ့များကိုမတိုက်ခိုက်လို့ရဲရဲဝဲဖြင့်ဒေသကောက်ကွယ်ရေးတပ်ဖွဲ့ထံခုတ်လုံလာကြောင်းသိရပါဗျ။မတ်လ5ရက်နေ့နေ့နဲ့အစောပိုင်းတွင်ရီကော့တာမြို့တီအိုချောင်းအနီးတောင်ကုန်းပေါ်ရှိစစ်ကောင်စီစခန်းကိုချင်းပူပေါင်းတပ်ဖွဲ့များကဝင်တိုက်ခဲ့ပြီးစစ်ကောင်စီဘက်မှ10ဦးသေဆုံးခဲ့ပါသည်ဟုသိရှိရပါတယ်ရှင်ဆလဘီနောက်ထပ်တင်ဆက်ပေးမယ့်သတင်းအကြောင်းအရာကတော့အကြမ်းဖက်စစ်ကောင်စီကမတရားဖက်စီထားသည့်88ကျောင်းသားခေါင်းဆောင်ဟောင်ကိုမြအေးကိုထောက်ထားနှစ်ချမှတ်ပြီးတကုံတက်ကတော့တမကကျောင်းသား3ဦးကိုလည်းအလုံးနဲ့ထောက်ထား3နှစ်ချမှတ်တဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးမှာဖြစ်ပါရယ်ရှင်။အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့က2021ခုနှစ်ဖေဖော်ဝါရီလတရနေ့ကယနေ့ချိန်ထိမတရားဖက်စီထားသည့်88ကျောင်းသားခေါင်းဆောင်ဟောင်ကိုမြအေးကိုယနေ့မတ်လ10ရက်နေ့အစ်စိန်ထောက်ထားတရားရုံးမှာထောက်ထားနှစ်ချမှတ်ခဲ့ကြောင်းသိရပါပါရယ်အလားတူတကုံတက်ကတူចောင်းသားများတမကအဖွဲ့ဝင်များဖြစ်သည့်မဲဝေရှီအောင်ကိုရှဲလင်းဦးနဲ့ကိုနေထလင်းတို့ကိုအကြက်ဖက်စစ်ကောင်စီတပ်ဖွဲ့ဝင်များကရှင်းနေမတ်လ10ရက်နေ့တွင်အစ်စိန်ထောင်ထဲတရားရုံးကအလုံးနဲ့ထောင်ထဲသုံးနှစ်ချမှတ်ခဲ့ကြောင်းသိရပါတယ်။တကုံတက်ကတူចောင်းသားများတမက၏အဖွဲ့ဝင်များဖြစ်သောမဲဝေရှီအောင်ကိုရှဲလင်းဦးကိုနေထလင်းတို့ကိုအကြက်ဖက်စစ်ကောင်စီကမတရားဥပဒေပုံမှန်များဖြင့်တရားစွဲဆိုထားသောပုံမှန်905ကကြီးဖြင့်ယနေ့မတ်လ10ရက်နေ့တွင်အကြက်ဖက်စစ်တပ်၏အင်းစိန်ထောင်ထင်းတရားရုံးမှအလုံးနှင့်ထောင်ထံသုံးနှစ်ချမှတ်လိုက်ကြောင်းသိရပါသည်။ထို့ပြင်မဝေရီအောင်နှင့်ကိုရဲလင်းဦးတို့သည်အကြက်ဖက်မှုတပ်ဖြည့်၏ဥပဒေပုံမှန်52ကကြီးဖြင့်အကြက်ဖက်စစ်ကောင်စီကထက်မှန်အမှုဖြင့်တရားစွဲဆိုထားသေးကြောင်းသိရပါသည်။အဆိုပါတကုံတက်ကတော်မှចောင်းသားចောင်းသူ6ဦးသည်စက်တင်ဘာလ14ရက်နေ့ညပိုင်းရန်ကုန်တိုင်းသတားမြို့နယ်၌ဖက်စီခံခဲ့ရခြင်းဖြစ်ပြီးကိုစီသူအောင်တင်ကို2021ခုနှစ်နိုဝင်ဘာလ3ရက်နေ့၌ရစသက်ကြီးပုံမှ124ခါခွေးခါကြီးနှင့်905ခါကြီးတို့ဖြင့်1010နှင့်မဲအတင်စာစော်ကို2021ခုနှစ်နိုဝင်ဘာလ10ရက်နေ့၌ရစသက်ကြီးဥပဒေပုံမှ124ခါခွေးခါကြီးဖြင့်1010
ဆယ်နှစ်နဲ့ဒီဇင်ဘာလရှိရနေ့၌ငါးရာငါးကကြီးဖြင့်ထောင်သုံးနှစ်နဲ့ကွန်မြူနတီနိုင်ကိုနှစ်ထောင်နှစ်ဆယ်နှစ်ခုနှစ်ဖေဖော်ဝါရီလနှစ်ဆယ်ရှိရနေ့၌ရာစတကြီးပုံမှန်ငါးရာငါးကကြီးဖြင့်ထောင်သုံးနှစ်အဖြစ်အကြပ်ဖက်စစ်ကောင်စီ၏တရားရုံးများမှမတရားအမိန်များအသီးသီးချမှတ်ထားကြောင်းသိရှိရပါတယ်ရှင်ဆလဗီနိုထက်တင်ဆက်ပေးမယ့်သတင်းအကြောင်းအရာကတော့ဒီမော့ဆိုလေကြောင့်
ပြပေးပါမယ်ဒီမော့ဆိုမြင့်နေတဲ့ကတငယ်ခါချင်းရွာကိုစစ်ကောင်စီတက်ကဒီကနေ့မတ်လ၁၀ရက်နေ့မနေ့ပိုင်းမှာလေးရင်ဘောကဖုန်ကျဲခဲ့လို့ကက်တလစ်တိလာရှင်ကျောင်းနဲ့လူနေအိမ်တချို့ပျက်စီးသွားတယ်လို့ဒေသခံတွေကပြောပါတယ်။ဒံကန်ခါကျင်းရွာအပြင်ဘက်မှာစစ်ကောင်စီတပ်နဲ့ပြည်သူ့ကာကွယ်ရေးအဖွဲ့တွေဖေဖော်ဝါရီလကတိုက်ပွဲတွေဖြစ်ခဲ့ပေမဲ့ဒီနေ့တိုက်ပွဲတွေညနေချင်းစစ်တပ်ကဝေဟင်ခနေရွာကိုတိုက်ခိုက်သွားခဲ့တာဖြစ်ပြီးအပြည့်အစည်းများတယ်လို့ဒေသခံတယောက်ကပြောပါတယ်။အပြည့်အစည်းကတော့ဒီဒံကန်ခါဒီဖျားကျောင်းနောက်မှာရှိတာပေါ့နော်။ကျွန်တော်တို့တိလာရှင်ဖာသားကြီးအစာဦးပျက်စီးသွားတယ်ဒံကန်ခါရက်ကွက်နှစ်ကလည်းအိမ်တွေကလည်းအဲ့ဒီလိုမျိုးပျက်စီးသွားတယ်ပြီးတော့တစုံတရာအထည်အခိုက်ကတော့မရှိသေးဘူးဒီလေရင်ဖုံးကျဲတော့ဒီပျက်စီးသွားတဲ့အိမ်တွေပဲရှိသေးတာပေါ့ပျက်စီးသွားတော့တော်တော်လေးကိုဆူဆူမဝါပါပဲတော်တော်ကြီးကိုအိမ်ကြီးကိုဘုံကြီးထောင်ပြီးခွဲပလိုက်တဲ့အနေအထားပုံစံမျိုးပဲဒီဒေသခံတွေကတော့မရှိတော့ဘူးပေါ့နော်အနောက်ဘက်တွေကအကုန်လုံးဒီစစ်မြေပြင်ဒီတော်ငန်ခါတကြောလုံးကတော့ပြည်သူတွေကတော့မရှိဘူးလို့ပြောပါတယ်စစ်တပ်ဘက်ကစစ်လေရင်နှစ်စီးနဲ့လာပြီးတက်ခိုက်သွားတယ်လို့ပြောပါတယ်တော်ငန်ခါအပအဝင်ဒီမဆုမြွနဲ့တဲကကြေးရတော်တော်များများကပြည်သူတွေကတော့တိုက်ပွဲတွေစဖြစ်ချိန်မှာလိုရာကိုတိတ်ရှောင်နေကြတာမို့ဒီနေ့လေးချောင်းတက်ခွေမှုအတွင်ထိခိုက်တဲ့အရာသူမရှိဘူးလို့ပြောပါရယ်တိုက်ပွဲတွေဖြစ်နေတာလားနဲ့ချီတနေပြီဖြစ်တဲ့ဒီမော့ဆိုမြွနယ်မှာစစ်တပ်ရဲ့လေးချောင်းတက်ခွေမှုတွေလက်နက်ကြီးနဲ့ပြစ်ခတ်မှုတွေကြောင့်ဖက်သားရဲ့အဆောင်ဦးတွေစာတင်ကျောင်းနဲ့ယာယီစပေးရှောင်စခန်းတွေထိခိုက်ပျက်စီးနေတယ်လို့ပြည်သူတချို့လည်းသိဆုံးခဲ့ပါရယ်တိုက်ပွဲတွေရဲ့နေချိန်မှာလည်းစစ်တပ်ဘက်ကကျေးရွာတွေဘက်ကလက်နက်ကြီးတွေနဲ့မကြာခဏပြစ်ခတ်တတ်တယ်လို့ဒေသခံတွေကပြောပါရယ်ဒီနေ့မနက်စနေကြတော့လောက်ခရဲကဒုံငန်ခိုင်းရွာဘက်ကိုစစ်တပ်အခြေဆိုင်ရာစခန်းဘက်ကနေပြစ်ခတ်နေတယ်လို့ဒေသခံတအုပ်ကပြောပါရယ်စစ်တပ်လှုပ်ရှားတဲ့ဒီမော့ဆုမြို့နယ်အတွင်းနေရာတွေမှာအိမ်တွေဖျက်ဆီးခံရမိရှုခံရပစ္စည်းတွေလူရဲခံရတာတွေရှိရလို့ဒေသခံတွေကပြောပါရယ်ဒီမော့ဆုမြို့နယ်တဲကဖပူးကျေးရွာဘက်ကိုထိုးစစ်ဆင်လာတဲ့စစ်ကောင်စီတပ်တွေမတ်လ9ရက်နေ့ကအဲ့ဒီကျေးရွာမှာတပ်ဆဲနေထိုင်ခဲ့ပြီးတဲ့နောက်လူနေအိမ်30ကျော်မိရှုဖျက်ဆီးခံရတယ်လို့ကင်းဒီအမျိုးသားကာကွယ်ရေးတဲ့ KNDF ကထုတ်ပြန်ထားပါရယ်မတ်လ9ရက်နေ့မှာလည်းတစ်ဆူလဲကျေးရွာကနေအိမ်လုံးမရှုဖြစ်စီခံခဲ့ရတယ်လို့ဆိုပါတယ်ကရပြည်နယ်ဒီမော့ဆိုဘက်မှာလည်းတလော့ပြစ်ခတ်တိုက်ခိုက်မှုနဲ့ပတ်သက်လို့စစ်ကောင်စီဘက်ကတော့တစုံတရာသတင်းထုတ်ပြန်တာမရှိဘူးဟုသိရှိရပါတယ်ရှင်ဆက်လက်ပြီးနောက်ထပ်တင်ဆက်ပေးမယ့်သတင်းအကြောင်းအရာကတော့စကိုင်းမကွေကရနဲ့ချင်းတို့မှာနေအိမ်မရှုဖြစ်စီခံရမှုအများဆုံးဖြစ်လာတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းခဲ့တဲ့2021ခုနှစ်ဖေဖော်ဝါရီလကနေစပြီး2022ခုနှစ်မတ်လပထမပတ်အထိနိုင်ငံတော်မှာလူနေအိမ်6919ကျော်ကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကမိရှုဖျက်ဆီးမှုတွေလုပ်ခဲ့တယ်လို့စောင့်ကြည့်မှတ်တမ်းတင်ထားတဲ့ Data of မြန်မာကထုတ်ပြန်လာပါတယ်။အခုလိုမိရှုဖျက်ဆီးခံရတဲ့အထဲမှာတော့စစ်ကောင်စီတပ်တွေနဲ့တိုက်ပွဲတွေပြင်းထန်နေတဲ့စကိုင်းမကွေကယားပြည်နယ်နဲ့ချင်းပြည်နယ်ဘက်တွေမှာအများဆုံးဖြစ်နေပါတယ်။အခုလမတ်လပထမပတ်မှာပဲစကိုင်းတိုင်းတဲကလူနေအိမ်290ကျော်နဲ့မကွေတိုင်းတဲကလူနေအိမ်250ကျော်လောက်ကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကမိရှုဖျက်ဆီးခဲ့ပြီးရဲတပ်တပတ်အတွင်းမှာပဲနိုင်ငံတော်ဝန်လူနေအိမ်600လောက်မိရှုခံခဲ့ရတယ်လို့အဖွဲ့ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။တောက်အပြင်စကိုင်းတိုင်းကျေးရွာအများစုမှာအင်တာနက်ဖြတ်တောက်ခံထားရပြီးမတ်လပထမပတ်မှာပဲအင်တာနက်လုံးဝပြတ်တောက်တဲ့ကျေးရွာတွေထပ်တိုးလာတယ်လို့ဒေသခံတွေကပြောပါတယ်။စကိုင်းတိုင်းရှိဖို့ခရိုင်တဲကခင်ဦးမြို့နယ်တဲကကျေးရွာတွေမှာတော့ပြီးခဲ့တဲ့မတ်လ3ရက်နေ့လောက်ကစပြီးအင်တာနက်ပြတ်တောက်သွားခဲ့ပြီးမှန်တော်တန်ကုန်းကျွန်းလယ်တိမ်တော်မူတန်ရွာစတဲ့ကျေးရွာတွေတဲကလူနေအိမ်80ဝန်းကျင်ထပ်မံနေမိရှုဖြစ်စီခံရတယ်လို့ဆိုပါရယ်အတိလိုဖြစ်စီခံရတဲ့အပြင်ဒေသခံရွာသား3ဦးသေဆုံးခဲ့တယ်လို့ဒေသကာကွယ်ရေးတပ်ဖွဲ့ဝင်14ဦးသေဆုံးခဲ့တယ်လို့ဒေသခံတွေနဲ့ဒေသကာကွယ်ရေးတပ်တွေကပြောပါရယ်အခုလမတ်လပထမပတ်ထဲမှာတဲ့လူနေအိမ်600လောက်ကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကမိရှုဖျက်ဆီးခဲ့တယ်လို့အဖွဲ့ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အခုလိုကျေးရွာတွေမိရှုဖျက်ဆီးခံရမှုဟာစစ်ကောင်စီနဲ့ဒေသကာကွယ်ရေးတပ်တွေကြားနှစ်ဖက်တိုက်ပွဲတွေဖြစ်ပြီးနောက်
Ani ina ka jeyo antwe ko sit kaun si ga wen yaw mi shu phyet si tha de shi de lo jeyo de chu ko lo tai pwe ma shi be wen yaw pye khan mi shu tha le chang pye khan mu de lou khe da phyet chang ko ko ran chong te ya ne the ta khan ni ga pyo so ba de ta a pyin ywa lon chwe ni ba ni ain twe mi lon pye si khe da chang the ta khan a mya su ha pyan le thu thong shi long gan twe ma lou nai be la ne chi phe lo ya tain shaung ni ya se phyet de lo the ta khan ni ga so ba de a ko lo jeyo ni ain twe ko mi shu phyet si ni de lo ko ran chong te ya ne the ta khan ni ye pyo so chan ne pat da bi sit kaun si ta ထုတ်ပြန်ရေပြုတ်ကြရပကြုံစမေးထွန်းကိုပြီးခဲ့တဲ့သတင်းပတ်တွေအတွင်းမင်းမြန်ရှာမှာတော့စစ်ကောင်စီဘက်ကမလုတ်ခဲ့ဘူးလို့ညင်းဆိုထားပါတယ်ဟုတ်သိရှိရပါတယ်ရှင်ကျွန်တော်တို့ရဲ့သတင်းတင်ဆက်မှုအစီအစဉ်ဒီတွင်ပြီးဆုံးပါပြီရှင်နောက်တော့သာဆင်ပြီးတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးအထူးပဲတင်ရှိပါတယ်ရှင်ပရိသတ်များအားလုံးလည်းရှင်လန်းချမ်းမြေကြပါစေရှင်